စကိုင်းမုံရွာရွှေဘူကလေးနန်းရုံနဲ့လေရှိမြို့နယ်တွေကလို့ရင်ကျန်းတဲ့မြို့နယ်တွေမှာအင်တာနက်လိုင်းတွေပြတ်တောက်လျက်ရှိတယ်လို့သိရပါတယ်။မက်ရှလာလီယန်နေမနက်အစောပိုင်းကစတင်ပြီးစကိုင်းနယ်စာကြီးတွင်းမှာရှိတဲ့မြို့နယ်36ခုမြို့နယ်အနက်စကိုင်းမုံရွာရွှေဘူကလေးနဲ့နာဂကူပိုင်အုပ်ချုပ်ခွင့်ရာဒေသတွေဖြစ်တဲ့နန်းရုံနယ်လေရှိမြို့နယ်တွေကလည်းရင်ကျန်းမြို့နယ်36ခုမြို့နယ်အနက်စကို
အခုလိုအင်တာနက်ပြောင်းနေသွားတယ်အရင်လပိုင်းကတော့တော်တော်ဆိုးတယ်မြို့ကဈေးဆိုင်တွေတော်တော်များများလည်းမဖွင့်ကြဘူးပိတ်ထားကြတယ်မြို့ပြကြီးလိုပါပဲအခုဆိုအင်တာနက်တွေပါတုံးလို့မရတော့ဘူးဖိုင်ဘာလိုင်းကဘသူစီမှရှိမှမသိဘူးလို့တစ်စဲမြို့ကန်တို့ကပြောကြပါတယ်ဒါပြင်စကိုင်းတဲ့ဈေးတွေမှာရှိတဲ့တချို့မြို့နယ်တွေမှာအရင်ဆိုပိုင်းကလေးကအင်တာနက်လိုင်းတွေပြတ်တောက်နေတာဖြစ်ပါတယ်အခုလိုအင်တာ
Elu be a chu munari ma, napa titui dagwari dwin, niinui, misho piasi kayabi, mila muri, pipolea shiga, didaga miasuma, bilu yago, topi, tinsham yamuri, shini, edu didaganu, sigani, diavare.